အလုံးမင်္ဂလာပါဆမ်မနာနိုဒယ် channel ပြန်လဲချစပါတယ်ကျွန်တော်ဒီတစ်ခါလောက်ပြမှာတော့ဒီမှာချင်းစည်းခွေတွေပိုင်းသွားလို့ရှိရင်ပေါ့နော်ဒီလက်မပြေပါနဲ့အရန်ကောက်သုံးဝင်ပါတယ်ဒီချင်းစည်းခွေကိုမင်းထွင်းတာကကြာလို့ရှိရင်အနံ့တွေရှူမိတာလို့ရှိရင်အိမ်မှာကလေးတွေလူကြီးတွေရှိလို့ရှိရင်ဂုံမုံဂုံကြိုက်တာလည်းဖြစ်တတ်တယ်ပြုတ်ဝန်းတာလည်းဖြစ်တတ်တယ်အဲ့တော့ဒီမင်းထွန်းတာကအရန်ကောက်အန်တီအများတဲ့ตรงนี้ตรงปิ้งในตะคูปอนเนาะอะไรต่อที่ไม่มาทวนชินได้ตัวเนี่ยด้วยที่นี่ใต้ลงไปบ่ายังก็สั่นไปบ่าเลยตะคาลงรู้สิยคนเล้ง6เยตะบัดลงที่คันบ่าเลยอะไรต่อเจ้าตาก็บ่รู้ลงออกมาได้สู่แล้วก็ตาพี่ก็ลงยามมาဖြစ်บ่าเลยต่อมาอสงเราดิมาฉินซี้ไปก็เอาดิโตตัวเล้เลยสิยไม่ไปบ่าเลยเนาะအဲ့ဒီချင်းစည်းခွေလေဟုတ်လားဒီမှာမင်းထွန်းလာလို့ရှိရင်အန်ဒီရေများတယ်ခလေးတွေရှိရင်ပိုဆိုးတယ်အားကြောင့်ဖြစ်လို့ချင်းစည်းခွေကိုနောက်ပြီးတော့ဒီနေ့သုံးတာကကြာလို့ရှိရင်ချင်းစည်းခွေကိုတနေ့တစ်ခါမကုန်တော့ဘူးနော်တစ်ခါလောက်ထားလို့ရှိရင်၄-၅ရက်ခံပါတယ်တစ်ခါလောက်ရင်၄-၅ရက်ခံတယ်အဲ့ပထမလောအပ်တာကပထမဆုံးကတော့ဒီမှာဘူးလေးတစ်လုံးပေါ့နော်ဒီဘူးဖြစ်ဖြစ်ခွက်ဖြစ်ဖြစ်ပါးဖြစ်ဖြစ်အဆင်ပြေရနေရပါတယ်ကျွန်တော်ကတော့ဒီဘူးကိုပိုင်းလိုက်မယ်ကိုကိုအစင်ပြန်နဲ့ထည့်လို့ရပါတယ်နော်ဒါကတော့ကျွန်တော် plus type နဲ့ထည့်မှာဖြစ်ပါတယ်နော်ဒီလိုပိုင်းပြီးပြီဆိုတော့ရှင်ဟာဒီမှာပိုင်းလိုက်ပြီပိုင်းပြီဆိုတော့ရှင်ဒီ chain save ခေကိုချိုးထည့်ပါမယ်ကိုအစင်ပြေလို့ချိုးထည့်ပါညာတယ်တစ်ခါလောက်ရင်ဒါကကြာလို့ရှင် main ဒါမင်းခုနဲ့လည်းမကြိုက်တဲ့သူတွေအတွက်နော်ဒီနေ့လောက်ကြည့်ပါတစ်ခါလောက်ထားလို့ရှင်၄-၅-၆ရက်ခံပါတယ်နော်ဒီမှာကျွန်တော်ဒီလောက်လည်းဆန်းပြပါမယ်လို့လည်းတခွေစားတော့ပေါ့နော်ဒါလို့လည်းဖိထားလိုက်မယ်ဒါနောက်ခါသုံးလို့ရအောင်လားပြီးလို့ရှိရင်နောက်တစ်ခုလိုအပ်တာကဒီမှာနော်ဒါချလကရောနော်ချလကရေးဒါလောက်ရှိမလဲ2-3ဆုံးလောက်အဆင်ပြေလို့ပေါ့နော်ဒီလိုထိလိုက်ပါညဒီမှာနဲ့ရပြီဒီဟာကိုလုပ်ပြီးပြီဆိုလို့ရှိရင်ဒါဆိုလို့ဆိုလို့ရှိရင်ခလေးတွေလှမ်းဆိုးပြီးတော့တောက်လိုက်တာတို့ပူဖြစ်မှာဆိုလို့ကြောက်ကြောင်းလေးမရှိတဲ့နေရာမှာထားပါနော်ကိုအခန်းတောင်းမှာထားလိုက်ပါအဆင်ပြေတဲ့နေရာမှာတစ်ခုခုမှာထားပြီးရင်ဒီနိုင်တဲ့လောက်ကြီးပါဒါဆိုရင်ချိန်မလာတော့ပါဘူးချိန်ရင်နော်တစ်ခါလုပ်ပြီးလို့ရှိရင်9ရက်တစ်ပတ်လောက်ခံပါတယ်အဲ့ဆိုရင်ဒီနေ့ကိုတုံးကြည့်ပါလိုအပ်တဲ့ပစ္စည်းကတော့ချင်းစစ်ခွေရဲ့ဒီကိုထည့်မဲ့ဘူးတွေပိုင်းတစ်ခုရဲ့ပြီးရင်ဒီမှာခြာလကရေပေါ့နော်ဘာနဲ့ရှင်လေးရပါလဲတန်ဖျာရေးလေးရပါတယ်ကိုအဆင်ပြေရပါနော်ဒါဆိုရင်ဒီနေ့တန်းလုပ်ကြည့်ပါဗျညာအဆင်ပြေပါတယ်ဒါဆိုရင်ကိုအဆင်ပြေတဲ့နေရာမှာထားလိုက်ပါခလေးနဲ့ဝေးတဲ့နေရာမှာထားပါအလုံးအဆင်ပြေကြပါစေ